ချက်ဒါကစီးပွားရေးလုပ်ငန်းရှင်ဖြစ်ခြင်းနဲ့အရင်ချင်းရှိတဲ့လုပ်ငန်းသမားတယောက်ဖြစ်ခြင်းနဲ့ဟုတ်တယ်မလားလူငယ်တော်တော်များများကြတော့စိတ်မကောင်းစရာပဲသူတို့ကိုသူတို့ဘာလှုပ်လို့လှုပ်ချင်မှမသိကြအောင်ဒီဘဝမှာဘာနဲ့ရက်တီရှင်သန်သွားမလဲဆိုတာတိတိကျကျစဉ်းစားကြပုံမပေါ့တချို့ကြတော့လေသူတို့ဝင်ကျင်တဲ့လုပ်ငန်းတွေပဲတိတိကျကျရှိပါတယ်ဒါပေမဲ့အဲ့ဒီနေပယ်ထဲမှာစတင်ချေချစရာအလုပ်တနေရမရနိုင်ရှာကြောင်းဒါမှတော့ကိုလှုပ်ကျင်တဲ့လုပ်ငန်းတွေပဲလေတိတိကျကျရှိတယ်အဲ့ဒီနေပယ်ထဲမှာတင့်တော်တဲ့အရာတခုကလည်းရတယ်ဆိုတော့အစာအနေနဲ့တည့်ရပြောမှာကောင်းထားတဲ့သဘောပေါ့အစာကောင်းခြင်းနဲ့ဆက်ဆက်ပြောမှာအဖေပြောချင်တာတခုကတော့နေစဉ်လုပ်ငန်းခွင်ကိုအချိန်မီရောက်ဖို့ပဲအလုပ်ခွင်ကိုအချိန်မီရောက်ခြင်းဟာလုပ်ငန်းလောကထဲကတနစ်တဘဝကိုအကောင်းဆုံးနဲ့အတိအကျအမှန်ကန်ဆုံးစတင်ခြင်းပဲအဖေအပါဝင်လူအများအမြင်မှာအလုပ်ကိုခဏခဏနောက်ကျပြီးဝင်လာတဲ့လူလောက်မကျေနပ်ဖြစ်ခြင်းစရာတတော်ဝါမရှိဘူးနေစဉ်သူ့အချိန်ကျရင်အဲ့ရတဲ့ကလူလဲထအလုပ်ကိုအချိန်မီရောက်အောင်ပြီးဆိုတဲ့ပုံစံနဲ့စဉ်းစားရအောင်ကိုကိုကိုကျူးစာတိဆောက်ထားခဲ့တဲ့လူတွေအတွက်အဲ့ဒီနောက်ကျသူရဲ့အပြုမူဟာစိတ်တက်ပြက်ပြားစရာဖြစ်ပါတယ်သူကအုပ်ချုပ်ရတဲ့ပုံကအနေနဲ့လဲဘလို့မှစိတ်ကြီးနှစ်ချင်စရာအကြောင်းမရှိဘူးအလောက်ကိုအချိန်မှန်ရောက်ဖို့လောက်တောင်းမကျင်ပေါ်တဲ့လူတယောက်ကိုတာဝန်နဲ့ဘလို့ပြီးမှလဲအဖေတို့စီမှာအလုံးစတင်ချိန်ကမှုသေးပဲစင်းတဲ့ချိန်ကတော့ညနေ9နာရီတာမမဟုတ်6နာရီအဲ့ဒီနောက်မှာလှုပ်ရှားရှင်ကိုကြိုက်တဲ့လောက်ဆက်လုပ်နိုင်တယ်။တချို့ကုမ္ပဏီတွေကတော့အလုပ်ချိန်နဲ့ပတ်သက်ပြီးတော့မှအ short အတင်းတွေညှိနိုင်လို့ရတာရှိပါတယ်။မူတည်အလုပ်ချိန်သတ်မှတ်ချက်နဲ့မလုပ်နိုင်တဲ့လူမျိုးဆိုရင်တော့အဲ့ဒီကုမ္ပဏီမျိုးတစ်ခုခုမှာအလုပ်ရောက်စူးစမ်းပေါ့။အဖေအသားကိုအမြဲ8:15မိနစ်မှာအလုပ်တွေကိုရောက်စေချင်တယ်။ဘယ်အချိန်ရောက်လဲမေးကြည့်လိုက်တိုင်း9:00ခွဲလောက်မှဝင်လာတာတွေ့တာပဲဆိုတော့အပြင်းမျိုးကြီးကြားရမယ်ဆိုရင်တော့မဖြစ်ဘူး။စီမံခန့်ခွဲရေးပိုင်းရင်းထဲမှာဇနီးယာယူချမယ်အဲ့ဒီအစိတ်ပိုင်းကပုံကူတွေနဲ့အတူပူတွဲလှုပ်ကင်မယ်ဆိုရင်တော့လုပ်ငန်းခွင်ကိုသူတို့ရောက်တဲ့အချိန်တိုင်းရှောက်ဖို့လိုမှာပဲဒါဟာအဖေတို့ကုမ္ပဏီအခုအချိန်နေ့ထိတူးတက်လာအောင်နှစ်ပေါင်းများစွာစူးစမ်းဆောင်ရွက်ခဲ့ကြတဲ့ပုံကူတစုနဲ့အတူအလုပ်လုပ်ရမှာအဖေတို့လုပ်ငန်းတွေနဲ့ပတ်သက်တဲ့အဲ့ဒီပုံကူတွေရဲ့ကြီးမားကျယ်ပြန့်တဲ့အတွေ့အကြုံဗဟုသုတတွေကိုအ ਨੇ အချင်းဖြစ်စီသားကောင်းတဲ့ကိုရှာအောင်တပြည့်ပြည့်နဲ့စီးပူရှာယူမယ်ဆိုရဲစိတ်ကလေးတခုတော့သားမှရှိလိမ့်မယ်လို့အဖေယုံကြည်တယ်။အဖေတို့လုပ်ငန်းရန်တရားကြီးဘလို့လက်ပတ်နေတယ်ဆိုတာသားလေးလာပါ။လက်ရှိလောက်ကိုင်းဆောင်ရွက်နေတာတွေထဲမှာဘယ်အစိတ်ပိုင်းကဖြစ်နေရမကြဘူး။သူ့ကိုဘလို့ပြုတ်ပြင်းနိုင်နေ။ဘယ်ပုံစံပြောင်းလဲလောက်ကိုင်းချင်းဖြစ်ပို့ပြီးမှအကျိုးရှိနိုင်မယ်စသဖြင့်မြေတာတွေ့တာရှိရင်သားပြောပေါ့။လောက်ခွင့်ရှိပါတယ်။ဒါပေမဲ့ဒီရန်ရကြီးတခုလုံးအခုပုံစံနဲ့သွားနေတာမကြိုက်ဘူးလုံးဝမူသစ်ပြောင်းပြရမယ်ဆိုတာမျိုးတွေတော့မလုပ်ပါနဲ့နည်းနည်းစိတ်ရှိပါအယူအဆသိပြမှမပြင်းထန်ဖို့လည်းတည်ထားပါလုပ်ငန်းလောကမှာအောင်မြင်မှုဆိုတာကလုပ်ငန်းကိစ္စကိုသူများအထက်ပို့ပြီးမှအချိန်ပြီးလှိလာတဲ့လူတွေကိုယ့်ရဲ့စိတ်ကူးစိတ်တန်းကိုအတိအကျအသေးချဆုံးဖြစ်အောင်ဝေဖန်ဆန်းစစ်ပြီးမှအောက်ထုတ်ရေးပိုင်းကိုတင်ပြထားတဲ့ပုံကူမျိုးတွေသာအဓိကရရှိတတ်တဲ့ဟာမျိုးပဲဖြစ်ပါတယ်အခုလောလောဆယ်ဖီရိုရဲ့လေ့ကျင့်သင်ကြားရေးအစီအစဉ်မှာအကောင်းဆုံးလမ်းညွှန်ချက်တွေဒါရရှိပါလိမ့်မယ်ဒါရှိနေမဲ့ဈေးကွက်တင်ပို့မှုအပိုင်းဆိုတာကအဖီရိုဝန်ဆောင်မှုလုပ်ငန်းရဲ့အစွန်းဖက်အစိတ်အပိုင်းတစ်ခုအဲ့ဒီမှာဆောင်ရွက်တဲ့အခါမှာဒါအနေနဲ့အဖီရိုလုပ်ငန်းတစ်ခုလုံးအကြောင်းကိုတက်နိုင်တဲ့မြတ်အခြေညက်ဆုံးလေ့လာထားပြီးတော့မှဒါဒါရဲ့အယောင်ဆွမ်းရည်ကိုအဖေတို့ဖောက်တဲ့တွေစီမှာစမ်းသပ်ဖို့အဖေအကြံပေးခြင်း ਨੇ အဲ့ဒီအထက်ကတချို့ပုံကူတွေကတာမမွေးခင်ကတည်းကအဖေတို့နဲ့ဆက်ဆံလာခဲ့ကြတဲ့သူတွေဒါအနေနဲ့အဖေတို့လုပ်ငန်းအကြောင်းအသေးစိတ်သိကျွမ်းအောင်တာမကအဖေတို့လက်ရှိဖောက်တဲ့တွေနောက်ဖောက်တဲ့တွေဖြစ်လာနိုင်တဲ့အလားအလာရှိသူတွေနဲ့ပတ်သက်ပြီးတော့လက်ဆွဲနှုတ်မဆက်မိကတည်းကတတ်နိုင်သမျှအများဆုံးတတိချပြီးဖြစ်အောင်လေ့လာမှတ်သားချဖို့လိုအပ်ပါလိမ့်မယ်ဘာကြောက်လဲဆိုတော့ဝဲသူတူးနဲ့စတွေ့တဲ့ပွဲမှာသူကသားကိုဘယ်လိုအကဲဖြတ်လိုက်တယ်လဲဆိုတာသိပြောမှအရေးကြီးတယ်။အဲ့ဒီပထမအကဲဖြတ်ချက် first impression ကောင်းမကောင်းဆိုတာကသားအိမ်စာဘယ်လောက်လုပ်တယ်လဲမလုပ်ဘူးလဲဆိုတဲ့အပေါ်မှာမူတည်တယ်။
အဲ့ဒီလူနဲ့ပတ်သက်ပြောမှာတည်တည်ချက်ချက်တိကျွမ်းနားလည်ထားပြီးသားဖြစ်မှသာသူနဲ့တွေ့တဲ့အခါမှာအဆင်ပြေအောင်သူ့ဘက်ကအထင်မြင်ကောင်းသွားအောင်သာဆက်ဆံပြောဆိုနိုင်လိမ့်မယ်ပထမတွေ့ဆုံပွဲမှာအခြေအနေမကောင်းဘူးဆိုရင်တော့အဲ့ဒီဖောက်တဲ့ကိုယ်စီပြန်ရအောင်အနည်းဆုံးနှစ်နှစ်လောက်အချိန်ပေးစည်းရုံးယူရလိမ့်မယ်သားရဲ့အဲ့ဒါအဆမကောင်းတဲ့ကြံခံရတဲ့သဘောပဲစိတ်စိတ်နေချင်းပြီးရွှေတမျှတန်ဖိုးရှိ၏တိတ်တိတ်နေထောင်တန်းဆိုရဲစကားတခုရှိတယ်အပြည့်ရီစကားကိုလက်ခံတယ်အဲ့ဒီစကားနဲ့ဆက်ဆက်ပြီးပြောရရင်သားအနေနဲ့အဖေတို့နဲ့အလလုံးစကနဦးကလာတင်မှာကိုစကားတစ်ချက်သာပြောရင်သူများစကားတပိတ်သာနားထောင်ဖို့ဆိုရဲမူကလေးနဲ့သွားတာအကောင်းဆုံးပဲလို့အဖေအကြံပေးချင်တယ်အဖေတခါကအယောင်သမားကြောက်ငှားဖို့စီစဉ်တယ်။ဒါပေမဲ့မငှားခင်မှာအဲ့ဒီလူကြောက်ကိုသူနဲ့ဆက်ဆက်ဖူးတဲ့အဝဲတော်တယောက်နှစ်ယောက်စီကနေစုံစမ်းကြည့်တော့ဒီလူကစကလုံးတွေရှောက်ပန်းထုတ်နေတာပဲလို့မှတ်ချက်ချကြတယ်။အဲ့ဒီမှာတရားဖေကလည်းမငှားတော့ဘူးလို့ဆုံးဖြတ်ချက်ချလိုက်တယ်။ဘာစကားမှမပြောဘဲနေရင်ကိုကိုလူညက်အထင်လေးမလားဆိုပြီးလူတွေကစူးရင်တက်ကြတယ်။နင်းကန်ရှောက်ပြောနေတဲ့အခါကျတော့ကိုညက်နာရီကတကယ်ပေါ်ကုန်မူရောအဲ့တော့တိတ်ပြောမှတတိချဖို့လိုတယ်စကားတွေအများကြီးလျှောက်ပြောမနေဘူးဒါပေမဲ့သိချင်လို့မိချင်းလိုက်ရင်ဘာမစို့သူသိနေတယ်ဆိုရယ်လူမျိုးကြတော့သဘောမကျတဲ့လူမရှိဘူးအဝဲတော်တွေကဒီလိုလူမျိုးကိုပဲပို့ပြောမှဆက်ဆက်ချင်းကြတာအဲ့တော့ပထမတက္ကနာကကိုလုံငယ်အကြောင်းကျွမ်းကျင်ဖို့နဲ့ကိုနဲ့ဆက်ဆံရမယ့်လူတွေအကြောင်းသိဖို့အဲ့ဒါတွေသိပြောမှအပြင်ချက်မယ်ဝဲသူရှာတော့မယ်ဆိုတဲ့အခါမှာตาရဲ့ခေါင်းထဲမှာထည့်ထားရမယ်နောက်တစ်ချက်ကအဖေတို့ပြိုင်မက်တွေချက်နည်းနည်းပပမဟုတ်အများကြီးပိုကောင်းတဲ့ဝန်ဆောင်မှုတွေပေးနိုင်ရမယ်ဆိုတဲ့အချက်ကိုလုပ်ငန်းကိုစည်းကွက်မှာဖျက်ချီတာအလုပ်အမယ်ဖောက်တဲ့တွေစရှာတာကအဖေတို့အလုပ်ရဲ့ပထမတက်ဝက်ပဲဖြစ်ပါတယ်ဒါလည်းပထမတက်ဝက်ပဲရှိသေးတာနောက်အလုပ်တက်ဝက်ကတော့ဝဲသူအတွက်အသေးအကြီးဆောင်ရွက်ပေးတာပဲဒီလိုစိတ်တက်မျိုးနဲ့ဆောင်ရွက်ပြီးမှလည်းဖောက်တယ်မြဲပါဒီလိုမဟုတ်ဘဲနဲ့ခញ្ញញဝန်ဆောင်မှုမျိုးနဲ့သာလုံနေမယ်ဆိုရင်တော့ရော့သွားတဲ့ဖောက်တယ်တွေနေရာအစာထုတ်ဖို့စားသုံးသူအစ်အစ်အမြင်ရှာနေရလိမ့်မယ်ဝယ်သူရှာရလည်းအရေးကြီးတာအမှန်ပဲဒါပေမဲ့ရေရှည်မှာလုပ်ငန်းအရှုံးအမြတ်ဟာဝန်ဆောင်မှုကောင်းမကောင်းအပေါ်မူတည်သွားတယ်အဖေတို့ဖောက်တယ်တွေကိုဝန်ဆောင်မှုကကောင်းပြီးနိုင်ခြင်းဟာအဖေတို့နဲ့အဖေတို့စီပစ္စည်းနဲ့ဝန်ဆောင်မှုပေးသွင်းနေသူ supply များအကြမ်းမှာလုပ်ငန်းဆက်စပ်ရေးတိတ်ကောင်းနေတဲ့အတွက်ကြောင့်ပဲတချို့ supply တရားဆုံးလို့ရှိရင်အဖေတို့စီကိုဝန်ဆောင်မှုပေးတာတိတ်ကောင်းလွန်းလို့အဖေအဖေဒီလုပ်ငန်းကဏ္ဍမှာသူတို့စွန့်ရင်ထက်လှပုံကိုမနာလိုတော့ဖြစ်မိနေတခြားပေးသွင်းသူအစ်စ်တွေကဈေးလျှော့ပေးလိုက်ရင်တော့မှအဖေတို့အဲ့ဒီသစ္စာရှိသောဝန်ဆောင်မှုကောင်းသောပုံကူတွေကိုဘလို့မှလက်မလွတ်နိုင်။အဲ့ဒီနည်းလကောင်းမယ်။အဖေတို့နဲ့ဆက်ဆံရတဲ့စားသုံးသူရဲ့စိတ်ထဲမှာလည်းအဖေတို့အပေါ်အဲ့ဒီအတိုင်းခံစားမိစေဖို့အဖေလိုလာတယ်။ဒါအဖေတို့စီမှာလောက်ကင်စအခုကာလပိုင်းအတွင်းတားရဲ့အာယုံထဲမှာအဖေတို့ရဲ့လုပ်ငန်းဆက်သွယ်မှုပုံကားချက်ကိုဆွဲနေအောင်ညင်ရောက်ထားစီခြင်းနဲ့ပုံကားချက်ရဲ့အစွန်းတစ်ဖက်မှာအဖေတို့ရဲ့စားသုံးသူတွေရှိတယ်နောက်တစ်ဖက်ဆုံးမှာတော့အဖေတို့စီပြီးသွင်းတဲ့သူတွေရှိတယ်။အဖေတို့ကလည်းမှာသို့တော့အဲ့ဒီလို၃ခုရှိပေမဲ့အဲ့ဒီ၃ခုဟာတပိုင်းစဉ်လုံးဝတီးခြားဖြစ်နေတာမဟုတ်ဘူး။တစ်ခုနဲ့တစ်ခုလက်ဆက်ထိုးနေတာ။အယောင်သဘောအရပြောရရင်အယောင်၃ယောင်သို့တော့နေနမိတ်နေရာတွေမှာတော့တစ်ခုနဲ့တစ်ခုခက်ပြေပြေရောဆက်ပြီးမှမတိမတအယောင်ပြောင်းသွားကြတဲ့သဘော။ဒါကိုမြောက်ကြည့်တတ်မယ်ဆိုရင်တော့တိတ်လာတာ။တကယ်အောင်မြင်နေတဲ့လုပ်ငန်းတိုင်းမှာအဲ့ဒါလိုပဲပေးသွင်းသူတွေရဲ့ဝန်ဆောင်လုပ်သားတွေရဲ့စားသုံးသူတွေရဲ့အကြအမှာအဲ့ဒါလိုပြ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 ရောနှောစီးစင်းနေတယ်သိတ်ကိုကျင်းနေစရာကောင်းတဲ့အနေအထားအဲ့ဒီတော့လုံးလုံးစစမှာသားချေလဲဖွားဖွားလန့်ဦးပေါ့ကြီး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 တွေမှိတ်ထားအားလုံးကသားကိုလူသေးဆိုပြောင်းမှစောင့်ကြည့်နေကြမှာเจ้าမတော်ကเจ้าသားတစ်ကြောင်ရောက်လာရင်ဝိုင်းပြောင်းမှအကဲခက်ကြသလိုပေါ့အဲ့ဒီချိန်မှာအလိုလိုကြည့်မြရတဲ့လူလဲပါခြင်းလဲပါမယ်။အဖေပြောတာတွေကသားအတွက်စိတ်ညစ်စရာကြောက်စရာတွေများဖြစ်နေမလားမသိဘူး။တိတ်တော်မစိုးရင်မနဲ့ရောမမျိုးကိုတည့်ရထဲနဲ့အပီးတီးဆောက်ခဲ့တာမှမဟုတ်ပဲ။ပြီးတော့
အဲ့ဒီစာရေးရတဲ့အဓိကရွေးချက်ကလည်းအလုပ်ခွင်မှာစိတ်ချမ်းသာပျော်ရွှင်သောဘဝတည်ဆောက်နိုင်စေဖို့ပါ။ဇာကအတော့ကိုမလွယ်ကူတဲ့ကိစ္စဖန်ဆုံးရအတော့ခက်တဲ့အိမ်မက်တစ်ခုလို့လဲဆိုနိုင်တယ်။ဒီအိမ်မက်နဲ့ပတ်သက်ပြီးတော့မှပညာရှိစာရေးဆရာကြီးတူဖြစ်တဲ့ဂျွန်ရစကင်ကတော့19ရာစုထဲမှာအခုလိုရေးသားခဲ့တာရှိပါတယ်။လုပ်ငန်းခွင်မှာတဲ့သူတို့ပျော်ရွှင်နိုင်ကြရတဲ့အတွက်အကြသုံးခုလိုအပ်တယ်။နံပါတ်1အလုတ်နဲ့အလုတ်လို့သူတို့အံဝင်ခွင့်ချဖြစ်ရမယ်။နံပါတ်နဲ့အလုတ်ကိုအလွန်အကျူးမလုပ်ရအောင်။နံပါတ်3အလုတ်နဲ့မိမိအောင်မြင်နေသည်ဟူသောခံယူမှုမျိုးရှိရမယ်တဲ့။အခုတောင်းမှပညာအခြေခံရှိတယ်။လုပ်ငန်းလုပ်ကိုင်ခြင်းနဲ့ဆန္ဒလည်းရှိတယ်ဆိုတော့တားဟာဒီအလုတ်နဲ့အံဝင်သူလို့ပဲဆိုရပါလိမ့်မယ်။ပြီးတော့လွန်ခဲ့တဲ့25နှစ်အတွင်းအဖေအကဲခက်ခဲမိတဲ့လောက်ရှာတော့တားဟာအလုတ်ကိုအလွန်ကျူးလုံမှစိုးရိမ်ရတဲ့လူတစ်ယောက်လည်းမဟုတ်ဘူး။အဲဒီတော့လုပ်ငန်းခွင်မှာတားပျော်ရွှင်မှုရှိမရှိဆိုတာတားရဲ့စိတ်ထဲဒီလုပ်ငန်းမှာငါအောင်အောင်မြင်မြင်ရှိတယ်လို့ခံယူမိသလားမခံယူမိဘူးလားဆိုတဲ့အချက်တစ်ခုတည်းပေါ်မှာပဲမူတည်ရဲ့။ရီမဲချက်ရဲ့ဥဆောင်တက်မှုရဲ့တာဝယူတက်တဲ့စိတ်ရဲ့ဆိုတဲ့အရာသုံးခုကိုဂယုတစိုက်ပြိုးထောင်သွားမယ်ဆိုရင်တားအတွက်ဒီအလုတ်ဟာတကယ်ကိုနှစ်သက်ခုံမင်းချင်းစရာကောင်းတယ်ဘဝအစိပ်ပိုင်းတခုဖြစ်လာမှာပါပြီးတော့တခုမှချာနော်ဒီနေ့ဒီရက်လောက်အတွင်းလုပ်ငန်းလောကထဲစတင်ချီချကြတဲ့လူငယ်တွေထဲမှာတချို့ပုံကူလေးတွေဟာနောက်နှစ်ပေါင်း30လောက်ကြာတဲ့အခါလုပ်ငန်းလောကရဲ့အေးအမပုံကူကြီးတွေဖြစ်လာကြမှာပဲဟုတ်တယ်မလားဒီထဲမှာသားလည်းအကျုံးဝင်နေအဲ့ဒါမမေ့နဲ့ဒါပေမဲ့တတိပြုဖို့လိုသေးတာကအဲ့ဒီအနာဂတ်ရဲ့ထိတ်သည်ပုံကူလောင်းလျာလေးတွေဟာတတွေ့လုပ်ငန်းဘဝကိုဝင်နိုင်တဲ့ကြပြိုင်နဲ့ပညာသင်ကြားတဲ့အလုပ်ကိုရက်စဲလိုက်ကြမှာမဟုတ်ဘူးဆိုတဲ့အချက်အချိန်မဲသူတို့ပြောင်းသွားမှာညာဘက်တွေစနေကျင်းတွင်နေတဲ့ရဲ့အားတွေမှာပြောင်းပြောင်းမစီးဘူးကြလိလာကြမှာအပန်းဖြေမှုအနားယူမှုလေးတော့မျှတအောင်ထည့်ပေးရမှာပေါ့ကဲအဖေပြောလိုက်တာတွေကလည်းအတော်များသွားပြီအဖေတိုင်းရဲ့နှလုံးသားထဲမှာသူ့မွေးထားတဲ့သားပေါ့မြအောင်မြင်သွားစေခြင်းနဲ့ဆန္ဒတခုတိတ်တခုကိန်းအောင်နေတဲ့စမြဲပဲ哦အဲဒါကြောင့်မို့လဲဂျော့စ်ဟာဘတ်ဆိုတဲ့ပုဂ္ဂိုလ်ကအဖေတယောက်တည်ဆရာအယောက်တရားပေါင်းထားသည့်ချက်ပူဤလို့ဆိုထားတာဖြစ်မှာအသက်မွေးဝမ်းကြောင်းမှုအတွက်အာထုပ်ကျူးပန်းရတဲ့လက်တွေ့လူမှုလောကကတားကိုလက်ကမ်းကျူးဆူပါတယ်တားရဲ့လူကြီးကိုင်းကြီးမတန်းကအဖေတို့ရဲ့ပထမဗန္နာကြီး၃လပတ်အပြီးမှာအစဉ်သင့်ရှိမှာပါတားရဲ့ကြောင်းအုပ်ဆရာကြီးအဖေဖြောင့်မတ်တည်ကြည်မှုဒါ RGB contract မရလိုက်တဲ့အကြောင်းဒါရဲ့အစီရင်ခံချက်ဖတ်ရတာအဖေစိတ်မကောင်းဒီကိစ္စဒါဘယ်လောက်အလေးချတယ်ဒီကိစ္စအအောင်မြင်မြင်ဖြစ်ဖို့အတွက်6လလုံးလုံးဒါဘယ်လောက်အထိကြိုးပမ်းခဲ့တယ်ဆိုတာအဖေသိပါတယ်ဒါရဲ့စိတ်ထဲမှာဒါကိုဒီ contract မေးရမှာပဲကွာလို့သူများလှည့်စားသွားတာခံလိုက်ရတယ်ဆိုပြောမှမခံကြည့်မခံတာဖြစ်နေမှာသူတို့ကိုယုံပြောမှကိုယ့် company အတွင်းသတင်းတချို့ဖွင့်ဟလိုက်မိတဲ့အတွက်နောက်တရနေမှာလည်းအဖြစ်သဘောပေါက်ပါတယ်အခုကိစ္စပြီးသွားတဲ့နေ့မှာဒါအဲ့လူတွေကိုအတော်ကြီးမကြည်မချမ်းဖြစ်နေမှာပဲပေါ့ဖြစ်မယ်ဆိုရင်လည်းဖြစ်ချင်စရာပဲ哦ဒါပေမဲ့အဲ့ဒီစိတ်ကိုကြိုးစားပြီးဖြောက်ပါသားဒီလူတွေနဲ့အဆင်မပြေတာအကြောင်းပြုပြီးတော့နောက်ထပ် contract အသစ်တွေရအောင်လိုက်ဖို့အားရော့မယ်စိတ်ပြက်မယ်တားမှာငကူမူလာရှိခဲ့တဲ့အကောင်းမြင်စိတ်ချက်တန်တဲ့စိတ်တွေနဲ့လိုက်မကြိုးစားဖြစ်ပဲနဲ့နေမင်းဆိုရင်ကိုပဲနောက်ထပ်ပုံပြမှာနှစ်နာမှာပေါ့ဒါလူပြည်မှာနှစ်ကာလကြာလေလေဂျီလောကကြီးထဲမှာဘသူကိုမှလုံလုံလျက်လျက်ယုံကြည်ထားလို့မရဘူးဆိုတာပုံပြမှာသိလာရလေဖြစ်လိမ့်မယ်ဒါကြောင့်မို့ပညာရှိတဲ့သူများကြတော့တခြားလူတယောက်ကိုတစုံတရာယုံကြည်လွဲ့အပ်ရမယ့်အနေအထားမျိုးမလွဲမရှောင်သာကြရှောင်လာတဲ့အခါမှာတက်နိုင်သမျှစိတ်ချရလီအောင်အရင်အတားလေးတွေကိုကိုကိုကာကွယ်မဲ့ရန်တရားလေးတွေလှုပ်ထားလေးရှိကြတယ်အဲ့ဒီအရင်အတားတွေကအသွင်တဲ့အမျိုးမျိုးနဲ့ရှိတယ်ပထမကိုဆက်ဆံမဲ့လူနဲ့ပတ်သက်တဲ့နောက်ကျောင်းရာဇဝင်လေးတွေတက်နိုင်သမျှရအောင်စူးစမ်းလှိလာဖို့လူတွေမှာဖြောင်းမရတဲ့အကျင့်လေးတွေကိုစီရှိတတ်ကြတယ်။အဲ့ဒီနေရာမှာဒီပုံစံချိုးတဲ့လူဟာ
Now allow to any time you join in. Every bonza time may tap your man look at the bawa. Long a case sama, may you mapia look at it, loom you rehale. D. Jime. I wrote to the long a case, says and puby ama. Tikaini na get a loo. Tota took yard a loori. Malue matuishini mabe. A neck yard a loori and ine. Dilu to make a gakale sans hiram you mahoita. Dilu never that be on my don't tell lie and all. Do get me you piamo a jago. Point your me jam, mammy. Tam you are to don't know me beyond night jammer, mahobau. Ariro, a little in a car tie, and a agency me and some some men swing. Go says I am a loot in a patalo. Did the tight down lady, be visa so thinly lay me. A chain on the nation near tap. Judia, go ya was some long ago, see what a petty at Yama. A neighbor who says I'm with the ball bar out. Could you say some yabu way? Padang lees ro gom lees ra luma hobu. Yena shira lum ho. Where you do this sasanis raga? Ti gom lees ure. A gom drum machine had in a sasana maho. Ti gom lin the may ama lonely the ludin a sasana. Tarun a sasana. Erago nale mushiswa, saw ya be tapsin. Taro boyu di mushilame. Ti ludin a satuin, throw long at almime, so be agulame. Dodo, Dilo so din dumb, go me so ready be tape your ma. Go lawyer at sea by good deed are a mountain for a mahopo. That dear, Tago a day you by a dream, deed twin tools are your ma, love them yaki sarigo. A dweet don't we look the more table. Obama, may I like that can try to warrow? Dinin in nare gay sago. Now nibble lees and lolo, a sap dem till yara be. Tigay sago, to all that dream, I got out in my babe. Did it tap your mima since I don't the tea? But I will repeat his reptile bola me. Now the day, allow to any time you don't ye. Penny a maro below down low me, low, since I meet a lady alle. The ten and the tetto, do ya bale me. Pinya she and lumia ha. And I did a shongani thing and sadu, pop you my julie she did that. Stoke chat. Stoked on it all, ye tis on checkaro. A cookie sama, tan in his rate up by. Go think up by a shark. No, what so a tame she cables read a check. Digger triumph of tools are in yama. Ta go and dollar gown. Go near in a dollar gown. Dear dish of tar can ya see ya. A bee you gaze on you. Ta ma look at a day gowny. Denny up to your yay, ta ha. Tell my dee tea too. This are the muddy she do pit down. Dear ta like ta baby. Diba goga long was sent to me. Dilo lumio han long and low gama. Be she can put an ala de via da mamashi. Canaro ni ma bo. Holu lay like. Dilu lay line. Tabi me long and low ga so attendingly. A day day to me you pian buga. To go panting to mammy. Majabo. Tabi me a pima jacan up you the loop. Do the bam me you tareki saha. Go up pumaho. Go you da po. Go back up to my dee pota. Go am ye den the dee tie my with your body. This other maddy she tin. Tell my dee tin, sirrah. Long and look at ye at the doorway. She am ye mood at chicken om ye be. Pow they do go, no go mulaka dee be tara tet. Matti mata shop be me, call me, do me, sirrah, need win it. Go to am yadi guy and loge. No lu yara bo. Tabby me canabi yama. Ye shimaro di niha, long ab de si ab de si down ni lame. Long an ip de tara, a diga. Elo, long ni kaini re taupe. De get all me tara bogu diha. Ari a tim yugo, says so down your quick is articulo. We saw shouting tari. Long an loca ye a ye tis on sik and tatiaga. De look a dimit use risk gum you pay to a kama. A pure makan out the details of your yamama. A you can't strip a goody biobuari. Chongti sita mosura. Immediately, me and it took a little bit in it to read it. Did joke a lace up the thawy solution or? Take out several mapin like the lago K and Nello to biobari. I lay my mabby. A good dog old does a guy die bioyaye. Ludiaga, netwarabo. I did not die a satima. Nagura, to me again, neddy. Nga let the talulu net mabby's read a dream you well and I need. Jangan lu ye tebawa beko. Di chini miu ma lu miai sey ma.
ဒီလိုပဲဖြစ်တတ်ပါတယ်ကိုအတ္တမာနထိခိုက်သွားကြရတာကိုဒီနည်းမျိုးနဲ့ပြန်ပြောင်းမှထီချင်းတက်ကြတယ်ဒါပေမဲ့ဒါစဉ်းစားအဲ့လိုလှုပ်ခြင်းအားဖြင့်ဒါအတွက်အများကြီးပို့ပြောင်းမှဆုံးရှုံးရလိမ့်မယ်လောလောဆယ်ဒါဆုံးရှုံးတာဒီ contract တစ်ခုပဲရှိသေးတယ်ဒါတော့မှတကယ်တမ်းပြောရရင်ဆုံးရှုံးတာမဟုတ်သေးဘူးမရလိုက်တာပဲရှိမှာငကွာကိုရပြီးသားကိစ္စမှမဟုတ်တာဒါပေမဲ့ဒီလက်လွတ်သွားတဲ့ကိစ္စပေါ်ဒေါသအကားကြပွားမင်းသူမဟုတ်တာလုပ်တယ်လို့ကိုကလည်းမဟုတ်တာလုပ်မင်းဆိုတော့စိတ်လိုက်မှန်ပါလုပ်မိမယ်ဆိုတော့အဲ့ဒီတော့မှပဲလုပ်ငန်းပိုင်းမှာရင်းရှည်အနှစ်နာခံဆုံးရှုံးစရာတွေအကြီးကြီးဖြစ်လာပါလိမ့်မယ်အဲ့ဒီတော့မကြည်နဲ့စိတ်တွေဘေးချိတ်ပြောင်းမှနောက်တစ်ဖက်ကလှည့်ကြည့်ကြရအောင်ဒီလိုကတိမတည်တဲ့လူနဲ့စောစောစီစီကိစ္စပြတ်သွားတဲ့အတွက်တားမှဘယ်လောက်သက်သာသွားအောင်မေးလဲဒီကန်ထရိုက်ရလို့ဒီလူနဲ့တားဆက်ပြောင်းမှလွတ်လုံမယ်ဆိုရင်နောက်ထပ်ပြဿနာတွင်ဘေးရွေပဲမြင်ရင်ဆိုင်လိုက်အောင်ပါလေအဲ့ဒီကန်ထရိုက်မရလိုက်တာဟာနေနာဆုံးရှုံးတာမဟုတ်ဘူးဖျားသခင်ကကဲသွားတာပုံတရနဲ့တမျိုးနဲ့ပြီးသွားတဲ့ကောင်းကြီးမင်္ဂလာလို့သဘောထားရမှာဒီကိစ္စကိုတန်ဖိုးရှိတဲ့သင်ခန်းစာတစ်ခုဖြစ်မှတ်တမ်းတင်ထားကိုယ်ရဲ့လုပ်ငန်းတွဲပဲလုပ်ရမယ်လူတယောက်ရဲ့တကယ်စရိုက်တဘာဝအစင်မှန်ကိုအလုံမလုံခင်ကြိုတင်သိခွင့်ရလိုက်တယ်ဝမ်းသာစရာကံကောင်းသောအတွေ့အကြုံတရက်ဖြင့်မှတ်တမ်းတင်ချနောက်တမှုရှိလာလိမ့်မယ်ကဲအဲ့ဒါကပြီးခဲ့တဲ့ကိစ္စပဲမနေ့ကကိစ္စအရေးကြီးတာကဒီနေ့သားပါလုပ်နေတာလေမနေ့ပြန်ထိအဖေတို့လုပ်ငန်းဆက်လက်ကြီးပွားရှင်သန်နေအောင်ဒီနေ့မှလုပ်ကြမှာလေသားကိုအမြင်ဆောက်ရှောက်ပဲ့ပြင်းမယ်အဖေတီထွင်စွန့်စာစီးပွားရှာသူသားပြီးခဲ့တဲ့အပတ်ကနေဦးရောက်မှာမစ္စတာဒန်နီယယ်ကိုညှဆန်းစားဆောင်ရင်းနဲ့သားနဲ့အဖေနဲ့စကားဝိုင်းအတော်ကောင်းခဲ့ကြတယ်တီထွင်စွန့်စာစီးပွားရှာသူသူမဟုတ်ရင်စီးပွားရေးစွန့်စာဆောင်ရွက်သူများနဲ့ပတ်သက်လို့သားမေးတဲ့မေးခွန်းတွေကတန်မှုရှိပါတယ်အဖေရိုက်နေနေခဲ့ပါတယ်အခုအဒီကိစ္စကိုပို့ပြမပြီးပြည့်စုံအောင်အဖေပြောပါလိမ့်မယ်။စီးပွားရေးလောကမှာသူများစိတ်ကူးမရတဲ့အလုပ်သူများမလုပ်ရတဲ့အလုပ်မျိုးတွေကိုမှတီထွင်စွန့်စားလောက်ကင်တက်ကြပြီးပုံကူတချို့ရှိပါတယ်တဲ့။ရှာရှာပါပါလူနေစုပါလို့ပြောပါတယ်။အဖေအကြောင်းစင်းပြည့်တဲ့နောက်မှာကုမ္ပဏီတစ်ခုမှာစည်ရေးကင်ဝင်လုပ်ပါတယ်။စည်ရေးကင်ဘဝရဲ့နောက်ဆုံးအပိုင်းတနည်းနည်းနည်းလောက်မှာစီးပွားရေးစွန့်စားမှုစိတ်တက်ရှိတဲ့အဲ့ဒီရှာရှာပေါပေါပုတ်ကူတယောက်နဲ့စပြောမသိရတာပဲသူ့ရဲ့နာမည်ကတော့ဂျွန်ပေါလို့ခေါ်တယ်အဲ့ဒီတော့ကသူ့အသက်50လောက်အဖေကတော့28လောက်သူနဲ့စကားပြောအတိုင်းသူ့စီကလုပ်ငန်းအကျဉ်းစီးတီတီမမဆက်ဆက်ပြပြတွေ့ကြတော့အဖေကဒီပုတ်ကူကြီးကိုသဘောကျလျက်ရှိနေပါတယ်ဒါပေမဲ့ဒီလူကစိတ်ကူးရင်သာများတာအလုပ်ကြတော့တိတ်ပြောမှလုပ်ကြမဟုတ်ပတ်စံတကယ်လူနေပြီဆိုတော့မှအလုတ်ထလုတ်တာဒီတော့မှပဲခေါင်းကိုနှာနှာလှုပ်ပြီးစဉ်းစားစမ်းစဉ်းစားစမ်းဘာလုပ်ရင်ကောင်းမလဲဘာဖြစ်စီထုတ်ရင်ကောင်းမလဲသူများမလှုပ်တဲ့လှုပ်နည်းတွေများတဲ့တပန်းသာတက်တာသွားမယ်နီလန်းနဲ့စားထုတ်ထားကြောင်ညာအဲ့လိုလှုပ်တာသူအဓိကလှုပ်တာကကျမ်းမာရေးစီကူတရင်းနဲ့ပတ်သက်တဲ့အပိုင်းပဲအဖေနဲ့စတွေ့တော့အဖေနဲ့စတွေ့တော့သူကအလုတ်နားနေတဲ့ချိန်ဒါပေမဲ့ရှိတဲ့ငွေကုန်ခါနီးပြီနောက်တစ်ကြိမ်အလုတ်ထလုတ်ခါနီးနေပြီအဖေကလည်းစီးပွားရေးလုပ်ငန်းကိုကိုယ်တိုင်မလုပ်ရပဲသူများလှုပ်ထားတာတွေသာစည်ရင်းဆောင်ကြည့်တဲ့ကြီးကြီးနေရတော့အပြောင်းလဲလေးဖြစ်ချင်နေပြီအဲ့ဒါနဲ့သူ့ကိုနောက်တစ်ကြိမ်လုပ်ငန်းပြန်လုပ်ရင်အဖေနဲ့တွဲလုပ်ဖို့စီယုံရတယ်သူ့အနေနဲ့ကလက်ထောက်ဖြစ်တာမှမဟုတ်ရင်တော့တွဲပဲဖြစ်ခေါ်မယ်ဆိုရင်ခေါ်လို့ရတဲ့လူအများကြီးပါသူစိတ်တိုင်းကြခေါင်းခေါက်ရွှေရုံပါပဲဒါပေမဲ့အဖေကိုသူအတော်ခင်သွားပုံရှာပါတယ်။သူလုပ်ငန်းပြန်လုပ်တော့မင်းဆိုတဲ့အချိန်အဖေကိုခေါ်တယ်။ဒီလိုနဲ့ပဲအဖေကလည်းတကယ်လုပ်ငန်းလောကထဲစရောက်တယ်ဆိုပါတော့လေ။နောက်6နှစ်လောက်ကြာမှပဲဂျုံပေါ်ကွယ်လွန်သွားတယ်။သူကွယ်လွန်သွားတော့သူ့ပိုင်ဆိုင်တဲ့လုပ်ငန်းအစိတ်အပိုင်းကိုအဖေဝယ်လိုက်တယ်။နောက်စတင်ခဲ့တဲ့လုပ်ငန်းလေးဟာအဖေပိုင်ဖြစ်သွားတာပေါ့။ဒါပေမဲ့သူ့စီကအဖေအမွေဖြစ်ရလိုက်တာရှိသေးတယ်။အဲ့ဒါကတော့6နှစ်တာကာလအတွင်းအဖေ့ရဲ့ကောင်းတဲ့တစိစိစီးဝင်ခဲ့တဲ့ဇီဝရေးစွန့်စားဆောင်ရွက်မှုစိတ်တက်ပဲ Entrepreneur စိတ်တက်ဆိုပါတော့
entrepreneur ဆိုတဲ့ဘောဟာရကပြည်သစ်စကလုံး entrepreneurs ကနေလာတာပါလုပ်ငန်းတစ်ခုတာဝန်ယူဆောင်ရွက်တယ်ဆိုတဲ့အသိပဲနောက်ပိုင်းမှာအတိတ်ဘယ်ကတဖြည်းဖြည်းပြောင်းလာတယ် Oxford အဘိဓမ္မာတော့ entrepreneur ကိုလောက်အားနဲ့ငွေရင်းအကြပေါင်ကူဆက်သွယ်ပြီးတော့ contractor လို့အတိတ်ပဲပြတာတွေ့ရတယ်ဒီကနေ့မှာတော့ entrepreneur ဆိုရင်တီထွင်စွန့်စားစီးပွားရာသူလို့ပဲအားလုံးကသဘောပေါက်နေကြပြီပေါ့မှန်ပါတယ်ဒီပုံပေါ်တွေကတမယိုးကြစီးပွားရာသူတွေမဟုတ်သူတို့မှာတီထွင်မှုစိတ်တည်းရှိတယ်စိတ်ကူးစိတ်တန်လည်းအလွန်ကောင်းတယ်တမအမြင်မှာမဖြစ်နိုင်ဘူးဆိုတဲ့ကိစ္စတွေသူတို့ဖြစ်နိုင်တယ်သူတို့နီလန်းရှာတယ်တမယူကြတမမစင်းစားရတဲ့လှုပ်တယ်သူတို့စင်းစားရတယ်လှုပ်လေလှုပ်ရတယ်ဒီလူတွေရဲ့အောင်မြင်မှုဟာအဲ့ဒီတွင်ကြံစမှုစွမ်းရည်နဲ့စွန့်စားလှုပ်ကန်ရတဲ့စိတ်တက်တွေပေါ်မှာအခြေခံတယ်စွန့်စားစီဝါရှာသူများဟာလူတဘာဝကိုနားလဲတဲ့လူတွေပတ်ဝန်းကျင်ကိုလည်းမျက်ခြင်းမပြတ်အကဲခတ်နေတတ်တဲ့သူတွေပဲဖြစ်ပါတယ်ကျုံပေါ်ဆိုရင်လည်းထိုးနှင်း၎င်းပဲတခါအဖေမမိသေးတယ်သူနဲ့အဖေမွန်ထရီယယ်မြို့တည်းလူသွားလူလာများတဲ့လမ်းတော့စမ်းတော့ဆိုင်ဆိုင်မှာနည်းနည်းစားစားနေကြတယ်အပြင်မှာလှုပ်သွားကြတဲ့လူတွေခြေချင်းတစ်မျိုးဘတ်စကားတွေတဲ့စက်သေးလို့တဖုံးကိုစုံနဲ့ကိုလှူရှားနေကြတာတွေလမ်းမြင်ရတယ်အဲ့ဒီရှုခင်းကိုကြည့်ရင်လည်းသူကဘာပြောလဲဆိုတော့ကြည့်ကွာပတ်စံရှာဖို့ပြေလွာသွားလာနေကြတာလက်ကထုတ်တဲ့နေ့ကြတော့လေရာသမျှပတ်စံကိုအပြေလွာသုံးကြအောင်ပါအဲ့ဒီသုံးစရာရှာနေမဲ့ပတ်စံတွေနဲ့ဖက်လှယ်ဖို့ကုန်ပစ္စည်းသည့်ဝတ်ဆောင်မှုလုပ်ငန်းသစ်တွေကအပြေအလွာရှာဝေဖန်တီးပေးနိုင်ဖို့ကလိုတယ်ကွာအပြေအဲ့ဒီစကားမမေ့အဲ့ဒီတွင်စွန့်စားစီးပွားရှာသူစိတ်တက်ပြတဲ့စကားဝေသူတွေကိုရောင်းမယ်ဝန်ဆောင်မှုတွေပေးမယ်ကြာပေမဲ့အကောင်းမဟုတ်ဘူးတမယိုးကြပစ္စည်းတွေသူများနဲ့မရောရအောင်ရှင်ရင်ဆွဲတွေထက်ပိုကောင်းပိုတက်တဲ့ပစ္စည်းဝယ်ယူသူတွေစိတ်ဝင်စားမဲ့ပစ္စည်းမျိုးတွေသာဒီတွင်ထုတ်လုပ်ပြီးရောင်းမှာဝန်ဆောင်မှုလုပ်ငန်းကိုလည်းစားသုံးသူအတွက်ဘဲတော့ဘဲကွက်လက်တင်လက်လက်နေတယ်လဲအဲ့ဒါကိုလိုက်ကြည့်မှာရှိပြီးသားတွေအတွက်ထူးခြားအောင်သာလုပ်ရမှာဖြစ်ပါတယ်ဒီတွင်နေဆိုတာကရေဒီယိုထွင်တာရုပ်မြင့်တန်ကြားထွင်တာလို့ကြည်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 ထွင်နိုင်မှာမဟုတ်ပါဘူးအသေးမွားလိုဟာမျိုးကလည်းစီးပွားရေးလုပ်ငန်းအနေနဲ့ကြတော့ကြီးကျယ်သွားနိုင်ပါတယ်ဥပမာပြောရမယ်ဆိုလို့ရှင်တော့ရေခရော့ကိုကြည့်ဟမ်ဘာဂါဆိုတာဘာစမ်းလဲဒါပေမဲ့အဲ့ဒါကိုလူတွေစိတ်ဝင်စားအောင်လုပ်နိုင်တော့မက်ဂနက်ဒွန်နဲ့ဟာဘာဂါဆိုတာကဘာမှာထင်ရှားသွားရင်လေစိုက်ခွဲပေါင်းမြောင်များစွာဖွင့်လိုက်ရတဲ့အေးအာမလုပ်ငန်းကြီးဖြစ်သွားပြောမှရေခရော့လည်းအကြီးကြီးချမ်းသာသွားအမေကဒီဟမ်ဘာဂါလုပ်ငန်းကမက်ကဒေါ်နဲ့ညီအကိုစထားတာသူတို့ကတမယိုးကြသမားတွေဆိုတော့ရောင်းကောင်းတဲ့စိုက်ကလေးဒီဇိုင်းနဲ့တင်ညိမ့်နေတာရေခရော့ကစီဝိုင်းစွန့်စားတဲ့စိတ်ရှိတဲ့သူဆိုတော့မက်ကဒေါ်နဲ့ညီအကိုပိုင်ပစ္စည်းကိုသူ့ပစ္စည်းဖြစ်အောင်လဲယူပြမှကြီးပွားတဲ့ကြီးပွားအောင်လုပ်နိုင်ခဲ့တယ်စီဝါစွန့်စားသူတော်တော်များများဟာရော့ခရော့ပုံစံအတိုင်းသွားကြတယ်။ဘာကြောင့်လဲဆိုတော့လူတော်တော်များများမှာလုပ်ငန်းစိတ်ကူးကကောင်းလေးတွေရှိကြတယ်။ဒါပေမဲ့ကြီးကြီးကျယ်ကျယ်ဖြစ်အောင်မလုပ်ရင်။မလုပ်ရင်တော့မလုပ်ကြည့်ဘူး။အဲဒီတော့လှုပ်လဲလှုပ်တတ်တဲ့သဘော။စီဝါစွန့်စားသူကလူတွေလက်ထဲမှာတန်ဖိုးအကန့်အသတ်မရှိတဲ့ဒါသနာပုံကိုရှော့စီပေါ်စီနေပဲဝယ်ပြီးဆက်ပြီးမှဖွင့်ဖြူအောင်လှုပ်သွားတာ။လုပ်ငန်းအခြေခံကောင်းရှိပါရဲ့နဲ့မအောင်မြင်မကြည့်ပွားတဲ့လူတွေအကြောင်းထင်ရှားစွာနမူနာဖြစ်ပျက်လေးတစ်ခုပြောပြပေးပါမယ်။စီဝါရီပုံပြေတဘုံလို့ဆိုပါတော့။တကားတော့ကပေါ်မြေကြီးတစ်မြို့ရဲ့အပြင်မဲ့အဝေးပြေလမ်းမကြီးပေါ်မှာကျင်းလက်ဒေသမှာနေတဲ့အသားညက်ပေါင်းမုတ်ရောင်းတဲ့လူကြီးတစ်ယောက်ရှိပါတယ်။အဲ့ဒီအသားပေါင်းမုတ်ကအဒီနာတဝိုက်မှာအတော်လေးကိုနာမည်ကြီးနေတာ။ဒီလန်းကထက်သွားတဲ့လူတွေတမင်တကာသူ့ဆိုင်မှာခဏတစ်ဖြုတ်နှာစားတော့ပြီးမှခရီးဆက်လေးရှိပါတယ်သူမုတ်စားကောင်းတဲ့အကြောင်းလဲစားဖူးသူတွေကလည်းလက်စစ်ကန်ဖောက်တယ်ချရပါတယ်ဒီလဲကသွားရင်အဖိုးကြီးဆိုင်ကအသားညက်ပေါင်းမုတ်စားချင်လိုက်တာသိကောင်းတာပဲနော်အဲ့လိုညွှန်းကြပါတယ်
အဖိုးကြီးကလည်းပန်းတဲ့လေးညင်းဆောင်ဆိုတာလောက်နေတင်ကြီးနေမနေစိုင်းကြောညာစိုင်းပုတ်တွေကလည်းတည်တည်ကြကြလှုပ်ထားစိုင်းချင်းမှာတုတ်ကိုတနာတဲ့စိုင်းပုတ်ကြီးတစ်ခုကိုလည်းတွေ့ရတယ်ပြီးတော့သူ့ဆိုင်မရောက်ခင်တော်လေးဝင်းနေရကနေပဲရှေ့ဘလောက်ဆက်တွေ့ရင်သူ့ဆိုင်တွေ့မယ်ဆိုတာသိနေအောင်လဲညောနေစိုင်းပုတ်ကြီးတွေအခွန်ခအကုန်းကြခံပြောင်းမှာတောင်းနေချောင်းနေအခအောက်လျော်စွာနဲ့ပဲစိုင်းပုတ်တွေကိုလူစိတ်ဝင်စားစရာဖြစ်အောင်ပုံစံအစ်လဲပေးရမယ်ဆိုင်ရှင်ပိုးကြီးကကြုံညာတာပီပီစီစီလောက်တာမဟုတ်သူ့ကြုံညာတွင်သူ့ကောင်းသတင်းတွေကြောင့်ရောက်လာကြတဲ့စားသုံးသူတွေကိုလည်းအမြဲတမ်းဆိုင်ရှိထွဲပြောမှကြိုလိရှိတယ်အဖိုးကြီးအသားညက်ပေါင်းမို့တိတ်ကောင်းနေနော်တစ်ခုတည်းမစားနဲ့နှစ်ခု၃ခု၄ခု၅ခုစားကြုံကြိုက်တုံမှာမမရရစားသွားကြဗျာစားသဖြင့်ပေါ့နော်ရီရီမောမောအတော်လေးတွေနဲ့ပြောလို့ရှိပါတယ်။သူ့ရဲ့မုတ်ကတကယ်လဲကောင်းတယ်။ပေါင်မုတ်ပူပူနွဲ့နွဲ့လက်လက်ဆက်ဆက်၊ကျုံမုတ်ကအကောင်းစား။ညက်တဲ့စောင်းစာတွေကလည်းအရာသာရှိ။မုံရင်နှက်ကသင်၊ကြက်သွန်နီကမပြော့မမအနေတော်။မုတ်ပွဲလာချတဲ့စပွဲထုံမလေးတွေဆိုရလေအမြဲပြုံးလို့သဘောကောင်းမနှောကောင်းစစ်စရာကောင်းတဲ့အသွင်အပြင်လေးတွေ။အဲ့ဒီတော့မြို့တွေကထွက်လာပြီးတာယာအီးကျဲနဲ့ပတ်ဝန်းကျင်မှာခစ်ချအပန်းဖြစ်ရင်သူရဲ့မုတ်ကိုစားရတဲ့သူတွေရဲ့စိတ်ထဲမှာမြို့တွေကနဘယ်ကြီးဆိုင်တွေမှာရောက်နေသူ့ထက်ကောင်းတဲ့အသားညက်ပေါင်းမုတ်တွေတောင်သူ့လောက်မကောင်းဘူးလို့စဉ်းစားမိပါတယ်။အဲ့ဒီနေဒီကွင်မှာတော့အဖိုးကြီးအသားညက်ပေါင်းမုတ်ဟာအကောင်းဆုံးပဲလို့ဆိုစမှတ်ပြုကြပါတယ်။အဖိုးကြီးကလည်းဧည့်သည်တွေကိုဆိုင်ဝင်မှာနှုတ်ဆက်ရုံနဲ့ကျင်းနေတာမဟုတ်။သူကသူ့ဆိုင်မှာလာစားတောက်တဲ့သူတွေကိုသူ့ရဲ့ကျေးဇူးရှင်တွေလို့သဘောထားတာ။တကယ်လေးကျေးဇူးတင်တာ။ဆိုင်ထဲကနေထွက်လာတဲ့သူတွေကိုကာနာတီလိုက်နှုတ်ဆက်ကျေးဇူးတင်စကားပြောတယ်။နောက်လေးကြုံရင်ဝင်အားပေးပါဦးဗျ။ဒီဆိုင်လေးရောက်နေရမှာပဲ။ဒါတွေကောလိုက်မှပွေရတဲ့အထိစက်ထားနိုင်မှာဆိုတဲ့စကားမျိုးကလည်းတကယ်အယိုးခံနဲ့ပြောတတ်သေးတယ်။သူ့မုတ်ကောင်းတာသူ့ကိုခင်းကြမင်းကြတဲ့ကြောင့်သူ့ဆိုင်ဟာတကယ်ရောင်းကောက်ခဲ့တာပေါ့။ဒါပေမဲ့ဒီနေ့ကျတော့တက်ကတူပြီးပညာသင်သွားတဲ့သူ့သားကြီးရောက်လာတယ်။သူ့သားကလုပ်ငန်းစီမံအုပ်ချုပ်မှုဆိုင်ရာမဟာဘွဲ့စီးပွားရေးပညာရေးဆိုင်ရာပါရဂူဘွဲ့တွေရထားတယ်။ဆိုင်ကလေးရောက်နေတဲ့ဖီအီကတာစီးပွားရေးပါရဂူကြီးကိုတိတ်သဘောကျအထင်လဲကြီးရပဲ။ကျောင်းစင်းခါဆတာကြီးကအဖေလုပ်ငန်းကိုကြည့်ပြီးတော့အခုလိုဩဝါဒပေးပါတယ်။အဖေလုပ်ငန်းညွှန်အားအရန်လွှဲနေပြီဖီ။လောလောဆယ်ကျွန်တော်တို့တိုင်းပြည်မှာစီးပွားရေးလုပ်ငန်းတွေအလုံးကျဆင်းနေတာ။နောက်3-4နှစ်ကြာမှပဲပြန်တက်မှာအခုလိုကြာနေတဲ့ကာလမျိုးကိုဖျက်တမ်းနိုင်ဖို့အတွက်အဖေလုပ်ငန်းရန်တရားကိုစစ်စစ်ပြီးတော့မှပြင်ဆင်ရှိရာတွေကိုပြင်ရမယ်အတင်းကကတော့ကုန်ကျစရိတ်တွေလိလာဖို့ပဲအဖေကြောင့်ညာဆိုင်ပုတ်ကြီးကအသက်လဲမနေနဲ့တော့ကိုယ်ဆိုင်လဲလူတိုင်းသိနေတာပဲဈေးရောင်းနေမကောင်းတော့ရင်ဖြုတ်တာထားလိုက်တော့အခွန်တက်တာသွားမယ်ဆိုင်ရှင်ကဆိုင်ပုတ်လဲတလောက်ကြီးမဟုတ်ပါဘူးနည်းနည်းသေးပါတယ်ပြီးတော့အဖေရဲ့ဆိုင်လေးမှာအလုပ်သမားတွေလည်းဒီလောက်များများမလို့စီမံခက်ခွဲမှုသာစနစ်တကျလုပ်တဲ့ရင်အခုရှိတဲ့လှုပ်သွားဥယျာဉ်ရဲ့တဝက်နဲ့တင်လှုပ်လို့ဖြစ်တယ်အဖေလည်းဆိုင်ရှိထွက်ပြီးရွှေကြိုလှုပ်နေနေတော့ကိုယ်ဆိုင်ရှင်ကားလာရက်တဲ့နောက်ဆိုင်နေဝင်သွားမှာပဲပေါ့ဆိုင်ရှိမှာအလဟတအချိန်ကုန်ခံနေမဲ့အစားမိဖို့ကြောင့်ကိုအဖေဝင်လိုက်ပြီးတော့ပစ္စည်းသုံးတဲ့နေရာမှာလဲအကောင်စားကြီးတိတ်မလုံနဲ့ကျောင်းကအစားပဲပစ္စည်းမစုံအကော့ဖီဝီသုံးနေတာချက် quality နည်းနည်းလေးပဲညံ့မယ်ဈေးကြတော့လဲတိတိတသားကြီးတက်တာသွားမယ်ဟာမျိုးတွေလဲအဖေရစီမှာရှိတယ်ဒါကလဲဖီတိပီးတာပဲစားတဲ့လူတွေဆိုတာအကြတာတိတိကြကြခွဲခြားတက်နိုင်တဲ့လူတိတ်ရှိတာမဟုတ်သူများကောင်းရင်လိုက်ကောင်းသူများမကောင်းရင်လိုက်မကောင်းဘူးသူများညံ့ရင်လိုက်ညံ့ကြတယ်အဖေဆိုင်ကနမရပြီးသားပဲကျွန်တော်ပြောသလိုပိုးကိုက်ရင်လှုပ်လိုက်ရင်လှမဲ့နှစ်ဦးပိုင်းတွင်အထွေထွေစည်းဝါးကြဆင်းတဲ့တက်ကိုအဖေခံနိုင်ဖို့လိုပါတယ်သူများဆိုင်တွင်ပြုတ်ကုန်တဲ့အချိန်ကိုကထူထူထပ်ထပ်ကြင်ရင်မေနောက်ပိုင်းစည်းဝါးလုပ်ငန်းတွေပြန်ကောင်းလာတဲ့အချိန်ကျတော့အဖေရဲ့ထိတ်ကပြေးနေပြီသားစကားနားထောင်ပြီးအဖိုးကြီးအရန်ကိုသဘောကျသွားတယ်ငါသားဘွယ်ထူကုန်ထူတွေကြီးကျယ်သလောက်ဉာဏ်ပညာလေးတွေကြီးကျယ်ပါပေတယ်လို့တာအဖအကြီးကျူးကြပါတယ်
အဲဒီနောက်မှာသားအကြံပေးတိုင်းကြောင်ရဆိုင်ဖို့တွေဖြုံမယ်။ဆိုင်ရှိရဆိုင်ဖို့တွေကိုလည်းအရွယ်စားအသေးပြက်လဲလိုက်မယ်။ပြီးတော့ခါတိုင်းမောက်လုံးနေကြသူတွေကိုနှစ်နာကြည့်ပြီးအလုတ်ကထုတ်ပြက်လိုက်ပြီးမို့အသားညက်ပေါင်းဖို့ကိုသူကိုယ်တိုင်ဝင်လုပ်တာ။စပွဲထိုးတွေကလည်းတဝဲရွှတ်လိုက်ပြီးတော့ကျန်တဲ့အလုတ်သမားတွေကိုပဲနိုင်အောင်ခိုင်းစီပါတယ်။အဲ့ဒါလိုပုံစံတင်နဲ့လဲပတ်ပြီးတုံးလေးလာကြတဲ့အခါမှာအဖိုးကြီးရဲ့သားစီးပွားရေးပါရဂူတယောက်တက်ခေါက်ရောက်လာပြန်ပါတယ်။စိုင်းထီနေဘလို့ရှိတယ်လေ။သူ့အဖေကိုသူမိတယ်။အဲ့ဒီခါမှာအဖိုးကြီးကအရင်တော့ကလူစီကားနေတဲ့သူ့ဆိုင်ခန်းထဲမှာအခုတော့လူသူကင်းမဲ့နေတာ။ခါတိုင်းသူ့ဆိုင်မှာရက်ပြောင်းမှစားတောင်းနေကြဖောက်တဲ့တွင်ကားကိုဝီခနဲ့မောင်းပြီးဖြတ်သွားကြတာ။အရင်တော့ကအမြဲတမ်းဖိတ်သိမ့်ထည့်ရတဲ့ကောင်တာငွေတက်တာထဲမှာဟာလာဟင်းလေးဖြစ်နေတာတွေကိုကြည့်ပြောင်းမှအဖိုးကြီးကအခုလိုမှတ်ချက်ချပါရစေ။သားရေငါသားဟိုကီထုတ်တာမှန်တလားမမင်းနဲ့စီးပွားရေးကတုံယုံကြတာမဟုတ်စီးပွားပြက်ကက်ကြီးတောင်စိုက်အောင်မလားမသိဘူးဟ။ဒီကိရောဖိုးကြီးကလည်းတစိမ့်တစ်ပိုင်းအနေနဲ့တော့တီထွင်စွန့်စားစီးပွားရှာသူသူပါပဲ။စားတော့သူရဲ့သဘောကိုသူသိတယ်။သူတို့အကြိုက်လှုပ်ပေးတတ်တယ်။စီးပွားရေးစွန့်စားစိတ်တဲ့တော့ပြည့်ပြည့်ဝဝမရှိဘူး။ကိုယ်လုံးနဲ့ပတ်သက်လို့ရင်းဝယ်ယုံကြည်စိတ်မရှိဘူး။တကယ်တည်တွင်စွန့်စားသူစစ်စစ်ကကောင်းပါတယ်။စွဲကြည့်တယ်။သူများစကားပြောရင်နားထောင်လည်းမရှိဘူး။ဒီအဖိုးကြီးမှာအဲ့ဒီစိတ်တက်မျိုးအပြင်းရှိရင်သူ့လုပ်ငန်းဘယ်ပြက်မှာလဲ။ပိုပိုသားကြီးပွားတိုးတက်မှာပေါ့။စီးပွားစွန့်စားသူများနဲ့ပတ်သက်လို့အဖေတတိထားမိတဲ့နောက်တစ်ခုကတော့စွန့်စားရမယ့်အတိုင်းအတာကိုသူတို့အလွန်သိတတ်ခြင်းပဲ။သူတို့ကမူလကလေးကစွန့်စားရတဲ့တဘာဝပါလာတဲ့လူတွေအောင်မြင်မှုကြီးကြီးမားမားရခြင်းရင်စွန့်စားမှုကြီးကြီးမားမားနဲ့ရင်းနှီးယူရမယ်ဆိုတာသူတို့နားလည်တယ်တိတိကျကျပပိုင်းနဲ့နိုင်ဆိုပြီးအောင်ချထားတဲ့လုပ်ငန်းအစီအစဉ်မျိုးတွေဟာလည်းဘလို့မှမချင်မဲ့နိုင်တဲ့နေလန်းနဲ့အလွယ်တကူပြည့်ချင်ပြက်သွားတတ်တယ်ဆိုတာသူတို့သိပါတယ်သို့တော့အဲ့လိုသိတဲ့ကြားအနေသူတို့စွန့်စားရမယ်စွန့်စားရတာအလောင်းစားလှုပ်ရတာအပြိုင်ဆိုင်တက်ရတာအချင်းနဲ့တိုက်တာတခုမရောက်မချင်းရင်တမမနေရတာအဲ့အရာမှသူတို့ပြောမှွေနေတယ်တပွဲတိုက်လို့နိုင်ပြီးရင်အဲ့ဒါကိုအယတာခံပြောမှကြည်နူးမနေနောက်တော့ပွဲလိုက်ရှာလေနောက်တစ်ချိန်တီထွင်စွန့်စားလောက်ကန်အောင်မယ်ဒီလူတွေကစွန့်စားတက်တဲ့သူတွေဆိုပေမဲ့မျက်ကန်းတစ်စီမကြောက်ရှောက်လောက်တာမျိုးတော့မဟုတ်လုပ်ငန်းသေးတခုလောက်ကန်ရမှာတိတ်တုံရမယ်အန္တရာယ်တွေစွန့်စားမှုတွေကိုကျူတင်စစ်စစ်တဲ့နေရာမှာသူတို့ဟာချက်မြက်တွေပဲ။ဂျာရီရှိတဲ့အတွက်ကြောင့်မလို့သူတို့ရဲ့စွန့်စားမှုဟာတိုင်းတာတွေ့ချက်စွန့်စားမှုတွေဖြစ်လာတယ်။အောင်မြင်တဲ့ခွင့်လန်းတွေလည်းအများကြီးရှိလာတာပဲ။အောင်မြင်သောတီထွင်စွန့်စားစီးပွားရှာသူနဲ့အောင်မြင်သောစီးပွားရေးလုပ်ငန်းရှင်ကြားမှာကွာဟမှုကပပားလေးပဲရှိတာ။တီထွင်စွန့်စားသူကသူ့ပင်ကိုယ်သဘာဝကိုလောက်တာကိုင်းနာမှာပိုးပြောမှာရဲတင်နေပိုးပြောမှာပြက်တာရင်အလောင်းစားစိတ်ပူရှိရပေါ့ဒါပေမဲ့ညောက်စလို့ဝဲသူအကြိုက်ကိုတိတာဈေးကွက်နေထားကိုမျက်ချင်မပြတ်အကဲခတ်တာမှာတော့တူကြတယ်ဘာပဲဖြစ်ဖြစ်စီးဝိုင်းနေပေမှာတော့တီထွင်သူဖြစ်စီတမယိုးကြသမားဖြစ်စီအတိုင်းအကြအနေအများကွာခြားတယ်စွန့်စားရတာကြီးပါပဲစွန့်စားရဲတဲ့စိတ်ကိုစိတ်နဲ့ကိုဆုံးဖြတ်လောက်ကန်ရဲတဲ့စိတ်မရှိပဲမကြီးပွားနိုင်ပါအဖေဆိုလို့ရှိရင်လေအေယာမကုမ္ပဏီကြီးတခုမှာငွေစင်းရဲ့အရာရှင်လုပ်နေတာထွက်ပြီးတော့ကျုံပေါ်နဲ့ကိုရိုက်ကုမ္ပဏီတသေးလေးလုပ်တာဆက်တူထောင်တော့လူတွေကယူတယ်မှိုက်တယ်ထင်ကြမင်းငော့ကြတယ်ဒါပေမဲ့တနေ့ရောင်ကြီးတသိန်းခွဲလောက်နဲ့စခဲ့တဲ့ကုမ္ပဏီလေးတခုကဒီနေ့ကဒေါ်လာတန်ပေါင်းများစွာနဲ့လဲပတ်နေပြီဆိုရဲအမေကိုယူခဲ့တယ်လို့ဆိုနိုင်ပါအောင်ပါလားအဲ့လိုလိုအဲ့လိုရှင်တော့စွန့်စားတဲ့စိတ်တဲ့ကိုဘဝတူးတက်အောင်ကိုလန်းစင်အတိုင်းရှောက်နေတဲ့နေရာမှာသူတို့ဘာအတွေးအမြင်ကိုလိလူရှုရတဲ့စိတ်တွေဟာသူတို့ဘာအတွေးအမြင်ကိုလိလူရှုရတဲ့စိတ်တဲ့ဟာတားမှလည်းငကိုကလေးကရှိပြီးသားပါပဲတားခုနှစ်တန်းတုပ်ကရေးခဲ့တဲ့ကပြလေးမမိသေးလားမိုးကောက်ကင်ထိတက်မယ်ဆိုရလေခမရလဲကြောင်းနဲ့တူချင်မှတူမှာပါဒါပေမဲ့ဒါကျွန်တော်လမ်းကြောင်းကျွန်တော်ရီမှန်ချက်ပန်းတိုင်ကိုကျွန်တော်ကိုယ်လမ်းကြောင်းအတိုင်းအရောက်ချီတက်မယ်လို့တာရေးခဲ့တာ
ari kapya mata ye. Ko a ko ku re sei. A kao me ku myon len le sei ne. A sho me pi tu ban ne sei. Ye won su na re sei twi ku mya me. Man ne ye ye won ne ta chou sa ba ta. Kan jama kaung no a mi di ye won su na tu bet tu ta. Nyet na lai sa mye su re saka ta kon a le shi ba de de. Si wai ma aung mye chin yin ngwe ji ku sun da ya lai me. A ku li be a phi titi pi chin ni. ဆွန်သားမှုမလွန်ကဲဖို့စီးပွားရေးသူရဲ့ကောင်းမဖြစ်ဖို့စီးပွားရေးသူရဲ့ကောင်းမဖြစ်ပဲစီးပွားပြတ်သူတက်တက်ဖြစ်သွားနိုင်ပါတယ်ဒီလောက်ပါပဲကိုနီကိုဟန်အတိုင်းပဲအမြဲလှုပ်ရှားခဲ့တဲ့အဖေအတွေ့အကြုံဒါအခုဆိုလို့ရှိရင်အဖေတို့ရဲ့ကုမ္ပဏီတစ်ခုမှာအယောင်ဌာနအကြီးအကဲဖြင့်တာစတင်မြို့မှာတာဝန်ယူရပြီပေါ့ဒီတာဝန်ကိုထမ်းရွက်နိုင်ဖို့ဒါမှအရေးအသွေးတွေလဲအတော်များများပါလာပါတယ်ပထမဆုံးသားမှာပတ်ဝန်းကျင်လောကနဲ့ရင်းဆိုင်ရှင်ပြိုင်နိုင်တဲ့အရေးမီအောင်နောက်ရှိတယ်အထက်တန်းကျောင်းမှာနဲ့တက္ကသိုလ်ကျောင်းမှာတုန်းကဒါရရှိခဲ့တဲ့အောင်မြင်မှုတွေရဲ့အဖေတို့စီကတခြားရာထူးဌာနတွေမှာလောက်ကိုင်းစင်ကဒါရဲ့စွမ်းဆောင်ချက်တွေရဲ့ကဒါအောင်နောက်အရေးသွေးကောင်းကြောင်းအတီးပြုတ်ပြီးပဲဖြစ်ပါတယ်ဒုတိယချက်သားဟာလုပ်ငန်းထဲကိုထက်သန်းတက်ကြွတဲ့စိတ်အပြည့်အဝနဲ့ဝင်လာခဲ့တဲ့သူတယောက်ဖြစ်ပါတယ်။တတိယသားမှာကိုအားကိုထုတ်ရင်လည်းလုပ်ငန်းကိုပိုမထွက်မြမြကြကြပဲသုံးသက်အကဲဖြတ်တတ်တဲ့စိတ်တည်းရှိတယ်။အမတဲကောင်းတဲ့အရေးသွေးတွေပေါ့။ဒါပေမဲ့အခုလိုလိုစဲချိန်မှာသားမပိုင်ဆိုင်သေးတဲ့အခြေခံအချက်တည်းရှိနေတယ်။အဲ့ဒါကတော့အတွေ့အကြုံဆိုတာပဲ။ဒါကြောင့်သာဘဝကျုံကအကြောင်းနေပြန်စဉ်းစားကြည့်မယ်ဆိုရင်တော့အတွေ့အကြုံဆိုတာတစ်နေ့အလောက်ကိုတစ်နေ့ကြိုးစားလုပ်ကြရင်ကြက်ဖြည်းဖြည်းကြီးထွားလာတာမျိုးဖြစ်တဲ့အတွက်ကြောင့်သဘောပေါက်မိပါလိမ့်မယ်ဒီလို့ရင်အတော်လေးကြာလာတော့မှကိုကိုကိုရှုံရုံရိပ်ရိပ်ရှိလာတယ်ကိုယ့်ရဲ့လုပ်ငန်းရက်လက်တွေကိုလည်းမမဲကဲကဲအကဲဖြတ်နိုင်လာတယ်အဲ့ဒါအတွေ့အကြုံရှိလာတာအခုရာထူးမှလည်းသားထူးနေ၎င်းတိုးတက်လာလိမ့်မယ်။ဒါပေမဲ့အခုအစာပချမမှာတော့ငါတီဌာနနဲ့ပတ်သက်ပြီးလုပ်ငန်းအတွေ့အကြုံမရှိသေးဘူးဆိုတဲ့တရားကောင်းတဲ့ကစဉ်းစားနေပုံကို။ဒါကိုတာဝန်ယူရမယ့်ဌာနကကုမ္ပဏီအတွက်သိပ်ပြောင်းမှအဓိကကြတဲ့ဌာန။အဲ့တော့ဘာလုပ်မှလဲ။ကို့အားနဲ့ချက်ကိုတိချတဲ့လူတစ်ယောက်ကဒီအားနဲ့ချက်ကြောင့်ကိုမအောင်မမြင်ဖြစ်နေရတယ်ဆိုတာမျိုးမကြုံရအောင်။ကာကွယ်မှုတူတင်ပြည့်စုံမှုတွေလှုပ်ထားဖို့လိုတယ်။ဒီအတွက်အမြဲတတိရှိရမယ်။ဒီအားနဲ့ချက်ကွက်လက်ကြီးကိုငါအမြဲဆုံးဖြစ်မယ်ဆိုတဲ့တဏိဋ္ဌံတကုအခိုင်အမာချထားရလိမ့်မယ်။ဒီတဏိဋ္ဌံနဲ့ဖြေလှုပ်မှလဲ။အလုတ်ကိစ္စတကုစောင့်ရွက်တော့မယ်ဆိုရင်ပဲဒီကိစ္စနဲ့ပတ်သက်ပြီးတော့မှဂရုတစိုက်အခြေယူစစ်ဆေးမှုပြုလုပ်ရတယ်။လုပ်ငန်းပြဿနာတရက်ကိုခွဲခြမ်းစိတ်ပြအပြေရှားတဲ့နေရာမျိုးစသဖြင့်ပေါ့လေ။ကိုလိုရမယ့်အလောက်တိုင်းကိုစီစီဝေဖန်ပြီးတော့မှလုပ်ဖို့လိုအပ်တာပေါ့ပရမဆောင်စီစီရမယ့်ချက်လက်ကတော့လောလောဆယ်ကိုလက်ထဲမှာအချက်လက်ဘလောက်ပြည့်ပြည့်စုံစုံရှိတယ်လဲဘာတွေလဲနောက်ထပ်ဘယ်ချက်ဘယ်ချက်တွေသိဖို့လိုသေးတယ်လဲရှိသမျှအချက်အလက်တွေအားလုံးစုဆောင်ရရှိချပြီးဆိုတော့မှသာဂျာရီအပေါ်မှာတုံ့သက်ပြီးဒီလုပ်ငန်းကိုဘယ်နည်းဘယ်ပုံဆောင်ရွက်မယ်ဆိုတာစုံဖြတ်နိုင်မှာဒီနေရာမှာလူတော်တော်များများဒုက္ခရောက်ကြတာတချို့လူများဆိုအကျိတ်ကျဲဖန်ဖန်ဆိုသလိုခံစားကြရတာကအလွယ်တကူကောက်ယူလို့ရတဲ့အချက်လက်ကိုပြည့်စုံပြီလို့ထင်ပြီးအဲ့ဒါနဲ့အလလုတ်တက်ကြတဲ့ကိစ္စပဲအချက်လက်ဟာကိုယ်လုပ်ငန်းလမ်းကြောင်းချဖို့အတွက်အခြေခံပဲအဲ့ဒီတော့ဒီဟာပြည့်စုံအောင်စူးစမ်းပန်းစားရှာဖွေစုဆောင်ရမှာပဲလူများစုကဒီကိစ္စကိုစိတ်မရှိကြဘူးနောက်ကြမှာဒုက္ခရောက်ကြတာ။ဒါလည်းအဖေနဲ့တူမကြကနတောစကန်းချထွက်ပူတာပဲ။တောထဲမှာတင်းဆောက်တဲ့အခါမိကိုပြင်းပြင်းပြပြညင်ညင်ညာညာဖြစ်အောင်အရင်ဆုံးမလုပ်မိရင်သူ့အပေါ်မှာဆောက်တဲ့တဲကအချိုးမကျ။ခိုးနားလိုနေဒီနားဟာနေဖြစ်နေတာဒါအတိပဲမဟုတ်လား။ဒါပေမဲ့လူတော်တော်များများဟာမင်းကြီးအောင်မင်းကြီးအချက်လက်ပြည့်စုံအောင်မစုဆောင်ပဲနဲ့ရှင်လုံငန်းဆက်ကျင်သေးတယ်။အဲ့ဒီခါပြဿနာတွေကြုံရတာပဲဒီတော့လုပ်ငန်းလုပ်တဲ့နေရာမှာတစ်စိပ်ပြီးတစ်စိပ်စနစ်တကျလုပ်ကြိုက်တက်အောင်
จู่ๆซาซาเล่นเจ็บปีเด็กปงสันมีเพื่อนในบ้านเลยไอ้รู้แล้วไงเล่าเดนี่เอามาจะเส้นปีจะเส้นเส้นนี้จะจะเล่าไก่จะเอากูกูเล่นเจ็บปีปงสันชอบปีบอลเลยไอ้พี่รู้กันนู้นลีเน่เคยยี่ตัวจ้าตรงอ่ะไอ้ด้วยจงนี่ตามไม่มีเดียมาละอาเราก็อันเลียนสลบเช่นเดียวเช่นจะไม่เข้าใจอะพี่สุ่ยโอ้ฮะจ้ะที่ฮะเจ็บเช่นปีเคยยี่จะทำทัวร์กันที่ใด อภิยะดีกี้จะไปเล่าพูดเรื่องอะไรสระอธิษฐานสิ่งนั้นไปออกมาเสียงยี่จะดีเล่าสาวยาสิ่งนี้ปอภิยะจะจีบเมียเด็กเข้าไปเป็นลูกดีพี่อดีกูเจนสิไลเสร็จดีพี่วิล่ะพี่สาววิล่ะตีชาลูกจ้าจ้าเมียเราก็เสียมีชีจ้าไอ้รู้จ้าพี่ไม่พิจารณาเรื่องเจ้าจ้าก็วางเล่นสระอธิษฐานไม่ชีลูกไม่เข้าปอธิษฐานจ้าทิ้งเงินสามชีลูก จะนิพยายามอ่ะด้วยจะพูดที่ที่อยากเอาต้องไม่ชาลุไอ้รบประมาณเสมาอาจารย์เล็กดีสุดสาวพี่วิที่ส่งในที่อาพี่สวยเนาะตีเช้าแทบอยู่มาจีพี่เรนนี่เนี่ยกูอยากไปวันเจ้ามาชีเรยงจีอากูเล่าเตะโอ้โหจูเดียวเนี่ยนี่เนาะแต่เป็นจีบะที่นี่เอามากูเอาเช็คกับลูจีเดียวโอ้เจียมพี่อาจารย์เจ้าขนาดอยู่เลยลงไหนเนี่ยทำเขาปูกูกำลังเนี่ยลงเงี้ยแต่เป็นเขาเตะ แต่เจ้ากรมนี่เด็กขุมมาโกเนอลาจูชาจูมิวกะเจ้าวิญญาณส่วนนี้เนี่ยไม่สวยเป้าเต็นที่ยาวเนี่ยอดีตจงพะเลตบอมอยู่อะไรเล่าลุยาบาร์ดีเปล่าเลยตัวใจจานเนี่ยตัวยินนี่นอนลุยานายเนี่ยปกติเป้าวิจิมาอเมียจีจุยาบาร์เลยไหมปัจจุบันเสียปัจจุบันเสียเช่นเล่สุสานในกิจสามาตีชาปีที่ส่งวิสุเรคา ปู่ยังไม่ใช่เหมือนสาวสาวเก่าเนี่ยดูดิอาเซียนยาวลาบาบีไอ้ด้วยจงสุราก็ที่เสียจะมาไปที่เกสกาพิโรลาบ้าป้าเจ้าเลสโรยะช้าเนี่ยเจ้าเล็ดดีกว่ามันแม่แก่ๆวิวเพื่อไอ้เก็บเช่นไหนบุสราเอาเมียมูอุดเวปู่ยังมาเยี่ยจีเด็ดโตเช็บเช่นไหนลูกบาบีตาลงเงี้ยลูกอาเดียวมานี่กาลาดูจากเก็บปีอภิรูอาลงเนี่ยจู อาม่าอายุเนี่ยเลยลูกแดนตลอดลูกแคบีเลยขาจาร้องเราไงกี่สาวเนี่ยปฏิบีมาอายุสองเพื่อไม่จาระเลยอาจารย์ที่อาเล่ชื่อเสียเล่าตีอาจารย์เล่มาพิสังลูกสุบาร์ดีอาจารย์เล่ก็อาเก็บเพียมาเรามาตัวลูกสุราตาตาบอกเปล่าเลยปาบีปัจจุบันเสียมเจดีอาจารย์เล่พิสังสาวสุสานเตยหาโกโกโกปงเซนชาพิวทาวเย่เจตายาลานายเนี่ยข้ามยูเพียปาร์ดี ดูเรียนเสร็จเพื่อเด็กอาจารย์เล่ติดตีเอเจมบุกแม่แกสวะอาเก็บเพื่อเด็กยี่การอ่ะด้วยจงหนึ่งในเจนี่ยูอาราเบอาจารย์เล่อาเก็บเพื่อเด็กด้วยจงหนึ่งเป็นลูกยานายแต่เล่ไม่เหมือนสวยเนาะแต่ช้ายามยานี่จูและด้วยลงเงินลงเงินในเบยานายเนี่ยลูกยูอาบาลเลยไหมที่นี่เอามาเรียนสรุปเพื่อสวยเพื่อเสียดีกูสิบาลเลยงาโรเอริจัยเพื่อเลยแม่ลูกที่นี่เลยกว่างาอายุยานี่เรียนสรุปอยู่เนี่ย ส่งเช่าเล่าไก่เชื่อมเข้าไปอาจารย์เล่ติดตีเอเจมบุกติดตีจะจ้าซีซีวิพันธ์พิมมาไหนใช่ส่งเช่าเล่าไก่เชื่อมโยเนต้าแม้แกนส่วนอาเก็บเช่าเด็ดด้วยจงมิวดีกูปู่พิมมาเมียเมียเซนเซนยาลานายเนี่ยเชื่อไปอาจารย์เล่สุสาวพี่วิวิพันธ์ต้องได้อาเก็บเช่าพี่วิสวยเนาะลงเงินเล่จังปอดตัวพี่เอรักกูอาเก้าเนี่ยพอสาวเนี่ยพูดไปรู้บารอเลย จีไปมารอตาตัวเจ้าจะนำชีวุลงเงี้ยซีซันชิเชนเลนเลนชีปีตาเล่าถึงกูและจุยอาการเทพพอได้ไปมาเอรักกูซีซีเบียวมาลุ้ยเองลุ้ยแต่ลุ้ยเพื่อสวดเป็นเส้นไปหนึ่งมาตาจุยจงชีแค่ปีบาบีจีไปงั้นเราไม่แค่ตัวบ่ได้แม้จะคือเราไม่มีวันนี้อภิเอกว่าแต่ชอบเส้นนี้ชีบีลงเงี้ยเนี่ยมันเนี่ยปาวลีเซชีตัวบี ใจแม่ดีแต่เราเล่าหลาเลยลงงานด้วยกูอภิเดมบูชีเดอด้วยจงเตอด้วยชาเนเซเวอภิเอสัยเดมาชีเดโลกันเนเปเดมางานเกเดมาจวนเจนตีเดใส่ไปลีด้วยพูดด้วยกูเตอด้วยกูจ่อตีชาเผาเจนตีเดงานลีลายะตีจายะด้วยจงอยู่ยาเอาไม่สบีอภิเมตชาเลยโปรเจกต์เตอด้วยกูอาการเทพพอเราไม่สเวคามา อภิกรายเอริเอชกุตติปีกูกูกูอายาตีเบียมาจะบีวีลุอาเทียนแค่เจเนมานาลีขมยาโร
nene sho la ya ra po dai me lo nge a shon o myat sin yin thwet de kha ja ro ai ma na shop pi ga ya ra rue atwet thai thai tan tan pyan ya chat ba de a twi chung so ra kaung ni mi shi ba au di lo ba tat tat lo sha twa ya ra be a lat lo yin tin gan sa shu de tin gan sa yu yin a lo lo po a twi chung song pi tin gan sa rue pyu wa pi ma a lat lo me so lo ma phit nai u le အတန်ကောင်းပြီးသားအစူကြီးညက်ပြီးသားညက်တွေ့ကြီးတီးစုနေရမယ်ဆိုလို့ရှင်တော့တတော်လုံးတိတ်ဆိတ်နေရမှာပေါ့ဆိုတဲ့စကားကိုကိုကပြီးရှိတဲ့အတွေ့အကြုံနဲ့အဖေတို့လှုပ်သွားကြမှာပဲလက်ရှိအခြေအနေကိုပဲသားမှာလုပ်ငန်းအကြီးအကဲကောင်းတယောက်ရှိအပ်တဲ့အရေးသွေးတွေပြပြစုံစုံရှိနေပါပြီဒီထဲမှာအတွေ့အကြုံစစ်ပေါင်းလိုက်ရင်တော့ထိတ်တန့်ရောက်ပြီပေါ့ဒါပေမဲ့အတွေ့အကြုံဆိုတာကိုယ်တိုင်သင်ရတဲ့အကြောင်းတစ်မျိုးပဲအတွေ့အကြုံကပြီးတဲ့သင်ခန်းစာဆိုတာကိုယ်တိုင်ယူတဲ့စုဆောင်တက်မှရတာလုပ်ငန်းတစ်ခုအောင်မြင်ခဲ့လို့ရှိရင်တော့ဘာကြောင့်ဒီလိုအောင်မြင်ခဲ့တယ်လဲလို့သုံးသပ်ပြီးအလားတူအောင်မြင်မှုမျိုးထက်ရအောင်အဲ့ဒီအောင်မြင်ခဲ့တဲ့နေလန်းကိုအသုံးချတတ်ရမယ်မအောင်မြင်မှုနဲ့ကြုံခဲ့ရရင်လဲဘာကြောင့်မအောင်မြင်တာလဲဆိုတာအပြေရှားပြီးတော့အဲ့ဒီတုန်းကအမှားကိုသင်ခန်းစာယူတဲ့နောက်တစ်ကြိမ်ဒါမျိုးထက်မမအောင်ရှောင်ရှားတက်ရမယ်။တင်ယူစုဆောင်တက်သူတယောက်ဖြင့်ကိုကိုကိုတတိဝိရိယနဲ့ပုံစံချပေးနိုင်ပြီဆိုရင်လုပ်ငန်းခွင်မှာတက်တန်းကြလာတာနဲ့မြအောင်ပွဲတွေစင်ကင်စင်ကင်ရရှိလာမှာမဟုတ်ချပါပဲ။ဒါနဲ့တူလုပ်ငန်းအတွေ့အကြုံယူနေစဉ်အဖြစ်